င်္ဂလာနံနက်ခင်ဗျာခင်ဗျာအခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့ဖေဗူလာ20ရက်နေ့မနက်ပိုင်းပြည်တွင်သတင်းများကိုစတင်ဖတ်ကြားပါတော့မယ်ကျွန်တော်လွတ်လပ်နေပါပြည်သူတရေကောင်းတွေကိုထိုက်တင်တဲ့လက်နဲ့တက်ဆင်ပေးပြီးပွဲဝင်ဖို့အသင့်ဖြစ်နေပြီလို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်ဖေဗူလာ19ရက်နေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ကမ္ဘာလုံးရှိပြည်သူလူထုအွန်လိုင်းတွေ့ဆုံမေးမြန်းပွဲတက်တရာနေ့အခမ်းအနားမှာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်အထူးအလေးပေးပြောကြားလိုတာကတော့ကျွန်တော်တို့တော်လန်ကြီးဟာတုံညကစခဲ့တယ်ဆိုတော့အလုံးသိရှိပြီးဖြစ်ပါတယ်လက်နဲ့ဆိုလို့တူမီနဲ့စခဲ့ရတာဖြစ်ပြီးတော့လူငယ်တစုကနေပြီးတောင်းချီဖြစ်ပေါ်ခဲ့တဲ့ပြည်သူတရေကောင်းတွေဟာအခုဆိုလို့ရှိရင်ထိုက်တင်တယ်လက်နဲ့တက်ဆင်ပေးပြီး PDF တရေကောင်းတွေအဖြစ်ပွဲဝင်ဖို့အသင့်ရှိနေပြီးဖြစ်ပါတယ်လို့ဆိုပါတယ်ဒါပြင်အမျိုးသားညီအစ်အစိုးရဟာအကြမ်းဖက်စစ်တပ်ကိုအမြင့်ဖြတ်တိုက်ထုတ်ရေးကြိုးပမ်းနေတယ်လို့စီရီအန်များကိုပန့်ဖို့ပေးနိုင်ရေးနဲ့တပိတ်အင်အားစုများနဲ့ချိတ်ဆက်ဆောင်ရွက်နိုင်ရေးမဟာမိတ်များနဲ့လက်တွဲနိုင်ရေးတို့ကိုဆောင်ရွက်နေတယ်လို့ဝန်ကြီးချုပ်ကထပ်လောင်းပြောကြားခဲ့ပါတယ်။လက်ရှိမှာပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့ပေါင်း303ရင်းမြို့နယ်ပကဖအဖွဲ့ပေါင်း260ခန့်ဖွဲ့စည်းထားပြီးဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုတွင်ကျင်းပသည့်85နှစ်မြောက်ချင်းမျိုးသားနေအခမ်းအနားသို့ UNG နိုင်ငံသား၏ဝန်ကြီးနှင့်အတူအမေရိကန်လွှတ်တော်မှလည်းတက်ရောက်ခဲ့တဲ့သတင်းကိုတင်ပြပါဦးမယ်။85နှစ်မြောက်ချင်းမျိုးသားနေအခမ်းအနားကိုအမေရိကန်ပြည်ထောင်စုအင်ဒီယားနာပိုလစ်မြို့တွင်ဖေဖော်ဝါရီလ19ရက်နေ့ကကျင်းပခဲ့တယ်လို့သတင်းရရှိပါရယ်။အဆိုပါအခမ်းအနားကိုအမျိုးသားညွန့်ရေးအစိုးရနိုင်ငံသား၏ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်နှင့်ဒုတိယဝန်ကြီးဦးမိုးစောဦးတို့တက်ရောက်ခဲ့ကြပြီးအမေရိကန်ပြည်ထောင်စုရောက်ချင်းတိုင်းရင်းသားညီကိုမောင်နှမများနဲ့ရင်းရင်းနှီးနှီးတွေ့ဆုံခဲ့ကြပြီးအမေရိကန်လွှတ်တော်မှထော့ဒ်ယန်လည်းတက်ရောက်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။ဒီဖော်ရိုင်လာ19ရက်နေ့က USA အင်ဒီယားနာပြည်နယ်၏မြို့တော်အင်ဒီယားနာပိုလစ်တွင်ကျင်းပသော85နှစ်မြောက်ချင်းမျိုးသားနေအခမ်းအနားတွင်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကမိန့်ခွန်းပြောကြရမှာမြန်မာပြည်သူ3ယောက်တွင်တစ်ယောက်ကငတ်မှုခေါင်းပါနေသည့်အခြေအနေကိုကြားရောက်နေပြီးတတိုင်းပြည်လုံးအလွန်ဆိုးရွားသောဒုက္ခကိုခံစားနေရတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အကြမ်းဖက်ဆီအနာရှင်များသည်မြန်မာပြည်သူလူထုပေါ်စစ်ကြညာပြီးရက်ဆက်ရုံမှစွာလူမဆန်သည့်အကြမ်းဖက်တိုက်ခိုက်ခြင်းကြောင့်ပြည်သူလူထု 1.6 တန်းတမင်းဒုက္ခသည်ဘဝမှဆင်းရဲနွမ်းပါမှုပေါင်းများစွာခံစားနေရပါသည်။2020ခုနှစ်မှာလူရည်တသန်းအောင်လူသားချင်းစာနာထောက်ထားရေးအကူအညီလိုအပ်နေသည်မှယနေ့2023ခုနှစ်တွင်မြန်မာနိုင်ငံလူရည်18တန်းကျော်သည့်အငတ်ဘေးနှင့်ရင်ဆိုင်နေရပြီးလူသားချင်းစာနာထောက်ထားရေးအကူအညီများမြောက်များစွာလိုအပ်နေသည်အခြေအနေဆိုးများကိုရောက်ရှိလာခဲ့ပါတယ်။မြန်မာနိုင်ငံလူဦးရေတဝက်ခန့်သည်အလွန်ဆင်းရဲနွမ်းပါမှုအောက်အခြေအနေကိုရောက်ရှိနေပြီးမြန်မာပြည်သူ3ယောက်တွင်တစ်ယောက်မှာငတ်မှုခေါင်းပါနေသည့်အခြေအနေကိုကြားရောက်နေပြီးတတိုင်းပြည်လုံးအလွန်ဆိုးရွားသောဒုက္ခကိုခံစားနေရပြီဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်။အကြမ်းဖက်ဆစ်အာဏာရှင်များသည်ဆစ်လက်နက်သားမကငတ်မှုချင်းခေါင်းပါချင်းယောဂါနှင့်ဆင်းရဲဒုက္ခပေါင်းများစွာကိုလက်နက်တပ်ဖွဲ့အသုံးပြုပြီးမြန်မာပြည်သူလူထုကိုအကြမ်းဖက်တိုက်ခတ်လျက်ရှိတယ်လို့လည်းထပ်လောင်းပြောကြခဲ့ပါလေခင်ဗျာစစ်ကောင်စီလိုအကြမ်းဖက်တပ်ဖြတ်မှုတွေ PDF ရဲဘော်တွေလှုပ်ဖူးသလားလို့ဖေဖော်ဝါရီလ19ရက်နေ့မှာပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကမေးခွန်းထုတ်လိုက်ပါတယ် PDF တွေလည်းစစ်ကောင်စီနဲ့အတူတူပဲလို့အတင်းကိုတန်းညှိပြောနေတဲ့ဟန်ဆောင်ရိုးသားတဲ့တာမန်ပြည်သူဆိုသူများကိုမေးကျင်တာပါရွာလုံးကျွတ်မိရှူတာတို့တရွာလုံးကိုဖမ်းထားတာတို့တိုက်ပွဲမရှိတဲ့ရွာတွေမှာပုံကျဲတာတို့စင်ကြယ်မရှိဘဲလမ်းမှာကောက်ဖမ်းတပ်ပစ်တာတို့ကြစစ်ကောင်စီကိုအထူးအခွင့်အရေးလုတ်ပိုက်ခွင့်ရှိတယ်လို့ထင်မှတ်ထားတာလား PDF ဒေတာမျိုးလုတ်ဘူးလားလို့ဆိုလိုက်တာပါလက်ရှိမှာအကြမ်းဖက်စစ်အုပ်စုဟာလူပေါင်း 3,000 ကျော်ကိုတတ်ဖြတ်ခဲ့ပြီးလူပေါင်း 10,000 ကျော်ကိုဖမ်းဆီးချုပ်နှောင်ခဲ့ပါတယ်ခင်ဗျာဖေဖော်ဝါရီလ19ရက်နေ့မှာကျင်းပတဲ့ UNG နဲ့တကဘာလုံးရှိပြည်သူလူထုအွန်လိုင်းတွေ့ဆုံမေးမြန်းပွဲတတ်တရနေ့အခမ်းအနားတိုက်ရိုက်ထုတ်လွှင့်မှုမှာလျှက်စစ်နဲ့စွမ်းရည်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးသူရထွန်းကစီရီယံဝန်ထမ်းပေါင်း8552ခွက်အတွက်ကြက်သိန်းပေါင်း900ကျော်ထပ်ပံ့ကူညီနိုင်ခဲ့တယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့ဝန်ကြီးဌာနမှာစီဒီအန်ဝန်ထမ်း8552ဦးရှိပါတယ်။လျှက်စစ်နဲ့စွမ်းရည်ဝန်ကြီးဌာနပေါ့ကျွန်တော်တို့ကူညီခဲ့တာကတော့2021ခုနှစ်ဇွန်လကနေပြီးတော့ပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ထိထောက်ပံ့နိုင်မှုကတော့918သိန်းကျော်ထောက်ပံ့နိုင်ခဲ့ပါတယ်။အဲ့ဒီမှာစားဝတ်နေရေးခက်ခဲသူတွေ၊ကျန်းမာရေးမကောင်းသူတွေ၊နောက်တစ်ခါကိုဗစ်ရောဂါဖြစ်ပွားတဲ့သူတွေကိုယ်ဝန်ဆောင်တွေကိုထောက်ပံ့တာတွေပွဲလွန်တဲ့ဝန်ထမ်းတွေထောက်ပံ့တာတွေ905ထုတ်လို့တင်းရှောင်နေရတာတွေအားလုံးကိုထောက်ပံ့ခဲ့ပါတယ်လို့ဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာလုယူပြီးနောက်ပိုင်း
ဌာနဆိုင်ရာဝန်ထမ်းတိတ်တဲ့ချီဟာစီရီယံလှုပ်ရှားမှုမှာပါဝင်လှုပ်ရှားခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံဆိုလ်မြို့မှာလဲ85နှစ်မြောက်စစ်ရတုချင်းမျိုးသားနေခန္ဓာကိုဖေဖော်ဝါရီလ19ရက်နေ့ကကျင်းပခဲ့တယ်လို့သိရပါတယ်။အခမ်းအနားသို့အမျိုးသားညွှန်ရေးအစိုးရ၏ကိုရီးယားသမ္မတနိုင်ငံဆိုင်ရာကိုယ်စားလှယ်ဦးရန်နိုင်ထွန်းတက်ရောက်ပြီးဂုဏ်ပြုစကားပြောကြားခဲ့ပါတယ်။ထို့အခမ်းအနားသို့တောင်ကိုရီးယားနိုင်ငံရောက်မြန်မာနိုင်ငံသားတိုင်းရင်းသားအဖွဲ့အစည်းများမှတာဝန်ရှိသူများနဲ့ဖိတ်ကြားထားသောဧည့်သည်တော်များတက်ရောက်ခဲ့ပြီးအခမ်းအနားပထမပိုင်းကိုဆုတောင်းဝတ်ပြုခြင်းချင်းပြည်နယ်နှင့်ဖြစ်ပေါ်လာသောသမိုင်းကြောင်းကိုရှင်းလင်းတင်ပြခြင်းနှင့်အထူးဖိတ်ကြားခံရသည့်ဧည့်သည်တော်များမှအမှတ်တရစကားပြောခြင်းတို့ဖြင့်ကျင်းပခဲ့ကြောင်းသတင်းရရှိပါရခင်ဗျာ။စစ်အာဏာရှင်စနစ်တိုက်ဖျက်ရေးအတွက်ပြင်းပြခိုင်မြဲသောစိတ်ဆန္ဒရှိသူများအားခေါ်ယူနေတယ်လို့ပြည်သူလွတ်လပ်ရေးတပ်တော် PIO PIA ကသတင်းထုတ်ပြန်ပါတယ်။ပြည်သူလွတ်လပ်ရေးတပ်တော် PIO PIA အနေဖြင့်အပတ်စဉ်၄အတွက်တင်ဒန်းသားများကိုလည်းရွေးချယ်ခေါ်ယူရာတွင်ဆရာနာရှင်စနစ်တက်ဖြတ်ရေးအတွက်ပြင်းပြခိုင်မြဲသောစိတ်ဆန္ဒရှိသူများရွေးချယ်ခေါ်ယူနေပါပြီလို့သတင်းထုတ်ပြန်ထားပါတယ်။ဒါပြင်ပြည်သူလွတ်လပ်ရေးတပ်တော် PIO PIA အပတ်စဉ်၃လက်ချက်ရေးပုံရိပ်များကိုလည်းဖော်ထုတ်ပြသထားပြီးစစ်ရေးလက်ချက်မှုများပြင်းပြင်းထန်ထန်လှုပ်ဆောင်ရရှိကြောင်းသိရှိရပါတယ်ခင်ဗျာ။စကိုင်းတိုင်းရွှေဘုံမြို့နယ်မကြီးသုံးပင်ကြီးရွာရှိတဲ့တောင်လှတောင်ပေါ်တွင်စစ်ကြောင်းထိုးထားသောစစ်ကောင်စီတပ်များကိုဒရုန်းနဲ့ဘုံသီးပစ်ချရာ၃ဦးသေဆုံးခဲ့တယ်လို့ဖေဖော်ဝါရီလ19ရက်နေ့မှာရွှေဘုံခရိုင်အမှတ်23တပ်ရင်းကအသိပေးထုတ်ပြန်ပါတယ်။ဖေဖော်ဝါရီလ19ရက်နေ့မွန်းတဲ့12နာရီရွှေဘုံမြို့နယ်မကြီးသုံးပင်ကြီးရွာရှိတဲ့တောင်လှတောင်ပေါ်တွင်စစ်ကြောင်းထိုးလာသောစစ်ကောင်စီတပ်များကိုဒရုန်းနဲ့ဘုံသီးပစ်ချရာ၃ဦးသေဆုံးခဲ့ပါတယ်လို့ဆိုထားပါတယ်။စစ်ကောင်စီတပ်ကအင်အား50ခန့်ပါဝင်စစ်ကြောင်းထိုးခဲ့တာဖြစ်ပြီးတော့စူပါဒရုန်းစစ်စင်ကြီးကိုရွှေဘိုခရိုင်အမှတ် 23 တပ်ရင်းနဲ့စင်ကူးပကဖနတ်တောင်နဂါဘရာသာပြောက်ကြားတပ်ဖွဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့များ PRF ဝက်လက်မြို့နယ်တော်လိုင်းရေးတပ်ဦးမရယာပကဖတို့မှပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။ကယင်းဒီဒေသတို့ရိုက်ခါနဲ့လက်နက်ခဲယံပို့ဆောင်လာသောစစ်ကောင်စီတပ်ခလာရ54ကိုခွေမာကော်နဲ့ပေကွန်မောင်ကြားတွင်ကယင်းတီတက်မတော်နဲ့မဟာမိတ်များကတိုက်ခိုက်ရာစစ်ကောင်စီဘက်က6ဦးသေဆုံးပြီး9ဦးကိုအရှင်ဖမ်းဆီးရမိခဲ့ကြောင်းဖေဖော်ဝါရီလ19ရက်နေ့မှာ Granny People Page ကအသိပေးဖော်ပြထားပါတယ်။ဖေဖော်ဝါရီလ19ရက်နေ့နေ့10:30မိနစ်ခန့်မှာ17:00ခန့်အထိကယင်းတီတက်မတော် KA ကယင်းတီကွန်မန်ဒိုတပ်ဖွဲ့မှဦးစီး၍ကယင်းတီတက်မတော်အမှတ်1တိုက်ရင်းကယင်းတီတက်မတော်အမှတ်5တိုက်ရင်းနဲ့ KNTF တို့ပါဝင်သောပူးပေါင်းတပ်ဖွဲ့သည်နေဇာ BP 12ဘက်သို့ရဲခါနဲ့လက်နက်ခဲယံပို့ဆောင်လာသောစစ်ကောင်စီတပ်ခလာရ54အင်အား30ခန့်ကိုဝေမာကော်နဲ့ဖေခွန်မောင်းဆိုသည့်နေရာကြားတွင်ဖျက်တောက်တိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်။ထိတွေ့တိုက်ပွဲမှာစစ်ကောင်စီဘက်မှတပ်ခွဲမှု2ဦးအပါဝင်အခြားစစ်သည်စုစုပေါင်း5ဦးကို၎င်းတို့ကင်ဆောင်သော AME လက်နက်မျိုးစုံ10လက်နဲ့ကြီးစံခဲယံများနဲ့တူလက်ရဖမ်းဆီးမိပြီးဖြစ်စဉ်နေရာတွင်လိုက်လံရှင်းလင်းရာစစ်ကောင်စီအလောင်း6လောင်းတွေ့ရှိခဲ့ကြောင်းဖော်ပြထားပါတယ်ခင်ဗျာ။မွန်ပြည်နယ်ရေးမြို့နယ်ရေးတရာကြီးစစ်ကောင်စီရဲ့စစ်ဆေးကိစ္စခန်းကိုဖေဖော်ဝါရီလ19ရက်နေ့မနေ့ပိုင်းကရေးဘလူးအဖွဲ့ကဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်ကအများပြားတေဆုံးခဲ့တယ်လို့ရေးဘလူးအဖွဲ့ခေါင်းဆောင်ကအတည်ပြုပြောဆိုလိုက်ပါတယ်စစ်ကောင်စီဘက်ကတော့အမြောက်များကြပါတယ်လက်နက်တော့မရလိုက်ဘူးစခန်းတော့သိမ်းနိုင်ခဲ့ပါတယ်လို့ဆိုပါတယ်ရေးမြို့ထွက်ရေးတရာကြီးစစ်စင်ရေးကိတ်ကိုရေးဘလူးအဖွဲ့ကမနေ့9နာရီဝန်းကျင်ကဝင်ရောက်တိုက်ခိုက်လိုက်တာဖြစ်ပြီးအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်ရီးမြို့ဟာစစ်အုပ်ချုပ်ရေးထုတ်ပြန်ရမှာပါဝင်တဲ့အမျိုးဖြစ်ပြီးတော့စစ်ကောင်စီတပ်များထိန်းချုပ်နိုင်စွာအားနည်းနေတဲ့မြို့လဲဖြစ်ပါတယ်ခင်ဗျာမိုးကုံးမြို့နယ်ဇေကြီးနီးတွင်အသွင်ယူထားသောဒုရဲအုပ်ဆိုသူအားတနတ်နဲ့ပြစ်ခတ်ခဲ့တယ်လို့ဖေဖော်ဝါရီလ19ရက်နေ့မှာမိုးကုံးမြို့နယ်ပကဖတ်မှာအသိပေးပြောဆိုပါတယ်မိုးကုံးမြို့နယ်ဇေကြီးနီးတွင်အသွင်ယူထားသောဒုရဲအုပ်ဆိုသူအားမိုးကုံးမြို့နယ်ပကဖတ်မှာ7:05ချိန်တွင်ပြစ်ခတ်ခဲ့ပါတယ်လို့ဆိုပါတယ်အဆိုပါရဲအားစံကေဘမတနက်နဲ့၃ချက်ပြစ်ခတ်ခဲ့ပြီးထိကိုက်တေဆုံးမှုရှိမှရှိကိုအတီးပြုနေစေဖြစ်ပါတယ်ပြစ်တာကတော့၃ချက်ပါစံကေဘကပြစ်ရတာဆိုတော့ထိကိုက်မှုကိုတော့မသိရဘူးရဲဆိုတာကတော့တေးကြတယ်ဘာလို့ဆိုသူ့ကိုစစ်စင်ရေးကဲ့တွင်မှာတွေ့ဘူးတယ်ပြည်သူတွေကိုလူလိုမဆက်ဆံတဲ့အမြဲရိုက်နေတဲ့ကောင်းပါလို့မြို့နယ်ပကဖကပြောဆိုထားပါတယ်ခင်ဗျာတောတာရှင်များခင်ဗျာအခုတင်ပြခဲ့တဲ့သတင်းတွေကိုရေဒီယိုအန်ယူဂျီသတင်းတော့မင်းမင်းကပေးပို့တာဖြစ်ပါတယ်ခင်ဗျာ